ပူပြင်းလာတဲ့နေရာဒီမှာပရိသတ်တွေအတွက်ဒီလိုစကားလက်ဆောင်လေးပါလာခဲ့တဲ့ပုံမမိသားပရိသတ်များရှင်ပုံမမိသားလို့ပြောလိုက်မယ်ဆိုရင်တော့မြမဝတ်စုံလေးနဲ့ရိုးရိုးရင်ရင်သူ့ရဲ့ပုံစံကိုမျက်စိထဲပြင်းမြင်မိကြမှာအမှန်ပါပဲရှင်ပုံမမိသားရဲ့လူလူရိစတင်သိရှိလာခြင်းကဆဆိုင်ခက်လာရဲ့သင်္ခါရသချင်းတပုတ်ဆိုတဲ့သချင်းမှာဆဆိုင်ခက်လိုက်နဲ့ MTV တွဲရရင်ကနေပုံမမိသားရဲ့အလှပတွေကိုပရိသတ်တွေကစတင်သတိထားမိလာခဲ့ကြတာပဲဖြစ်ပါရဲ့ရှင်အဲ့နောက်မှာဆိုရင်တော့ပုံမမိသားကပရိသတ်တွေရဲ့ချစ်ခင်အားပေးမှုတွေကိုအများကြီးရရှိလာပြီးတဲ့နောက်မှာတော့ရုပ်ရှင်စကားကြီးမှလည်းပါဝင်ခွင့်ရရှိခဲ့တာဖြစ်ပါတယ်ဆဆိုင်လန်နဲ့တင်ရွှေဖြစ်တဲ့ဆွဲစကားအတိုင်းပဲပုံမမိသားကဆဆိုင်ရဲ့အစင်တင်ပြီးခဲ့ရမှပထောက်ကားရဲ့ဂီတရုပ်ရှင်စကားကြီးထဲမှာအဓိကမင်းသမီးနေရာကနေပါဝင်ခွင့်ရရှိခဲ့တာဖြစ်ပြီးတနိုင်ငံလုံးအတိုင်းအတာအထိအောင်မြင်ခဲ့တာပဲဖြစ်ပါတယ်ရှင်ဒါပြင်ပုံမမိသားကစေတက်ကလေးကိုတက်ရောက်နေတဲ့သူဖြစ်သလိုလက်ရှိချိန်မှာဆိုရင်ဆရာဝန်ပညာရပ်နဲ့အလုပ်တွေလုပ်နေသလိုတစ်ဖက်မှာလည်းအမှုပညာလုပ်တွေကိုလုပ်နေကြတာပဲဖြစ်ပါတယ်။ပုံမမိသားကမနေ့ကပြုလုပ်ခဲ့တဲ့အင်တာဗျူးမှာဆိုရင်ပရိသတ်တွေအတွက်အခုလိုအမှားစကားလေးတွေပါလာခဲ့တာကိုတွေ့ရပါတယ်ရှင်။ပုံမမိသားကအရာတီရူကလည်းရှိချိန်မှာဆိုအရန်ပူပြင်းနေတယ်ဘသူမဆိုအပူရှင်ရဲမျက်နှာကြောင့်နေဝရဲသွားလာရင်ကူဆိုင်ကြပါပိုးကပူရာကိုမခံနိုင်ဘူးနေရတာအရန်ပူရင်စိတ်ကအရန်တူလာရောအဲ့ဒီချိန်ဘသူနဲ့စကားပြောပြောအဆင်မပြေတော့ဘူးပရိသတ်တို့ကလည်းရာတီရူပူရင်ပိုးလိုဖြစ်ကြမယ်လို့ထင်ပါတယ်ဒါပေမဲ့အရန်မဖြစ်ကြပါနဲ့လို့မှားလိုက်တာဖြစ်ပါတယ်ဒါပြင်ပုံမမိသားကနေပူအရန်ပြင်းနေအပြင်ကနေပြန်လာရင်ချက်ချင်းကောင်းလျှော်ရာရေချိုးရာတွေမလုပ်ကြပါနဲ့အကြကြီးနာပြီးမှလုပ်ပါရေများများတောက်ပါတနင်္လာရက်ရဲ့ဒီလိုတွေတောက်ပါပရိသတ်တွေအားလုံးကတော့ကျမ်းမာရေးကူဆိုင်ပါဆိုပြီးတော့ပုံမမိသားကသူ့ရဲ့ပရိသတ်တွေကိုစိတ်ပူလို့အမှားစကားတွေပြောနေကြတာဖြစ်ပါရဲ့ရှင်ပရိသတ်များရှင်ပုံမမိသားကတော့သူ့အနေနဲ့သူချစ်ရတဲ့ပရိသတ်တွေကိုအခုလိုပူပြင်းလာတဲ့ရာသီတို့မှာဘာမှထိခိုက်မှုမရှိစေဖို့အတွက်စိတ်ပူပေးထားတဲ့စိတ်ထားလေးကတကယ်ကိုကောင်းပါရဲ့နော်ပရိသတ်တို့ထဲမှာရောပုံမမိသားကိုချစ်ခင်အားပေးကြတဲ့သူတွေရှိကြရဲ့လားကိုကောမန့်မှာပြောပြခဲ့ကြပါအောင်ရှင်